ရဲ့အဲမျိုးသမီးလေးရအလတာပါတာတင်းတင်းတဲတဲလေးဟိုပွဲခေါ်သွားလို့ရှိရင်လဲဟောဒါဒါငါပစ္စည်းပေါ့အဲကျွားလို့ဟိုအဆင်ပြေနိုင်လောက်တဲ့အနေထားမျိုးလေးအဲ့လိုတတ်တတ်ရဲ့အလေးဖြစ်နေရဆိုရင်သူပို့ပြီးတော့ဘယ်လိုခေါ်မလဲသူ့အတွက်လဲခုံတတ်တယ်အမျိုးသမီးအတွက်လည်းယုံကြည်မှုပိုရတယ်ပေါ့မင်းကအဲ့လိုမြင်တယ်ဆိုတဲ့ခါကျတော့ဒါမိန်းကလေးတွေလည်းကိုကိုကိုအချိန်ပေးဖို့မမေ့ကြပါနဲ့ကိုကိုကိုအလှလှအောင်လေးနေဖို့မမေ့ကြပါနဲ့အမျိုးသားလေးတွေကလည်းအဲ့လိုခုံတင့်တဲ့အမျိုးသမီးလေးဖြစ်ဖို့အတွက် support ပေးဖို့မမေ့ကြပါနဲ့လို့မင်းကပြောစင်တယ်ဟုတ်ကြတော့မင်းစိတ်ချင်း train လို့ထင်တယ်။ဟိုအရင်တခေတုန်းကလေဟာတာကား train တစ်ခုဖြစ်ခဲ့ဘူးလေ။အဲတုန်းကကြလေအကုန်လုံးကဒီဟာတာကားရိုက်မှပတ်စံရတယ်။ဟုတ်တယ်မလားမေပြောမစို့။ဒါကလည်းအမှုပညာဆိုပေမဲ့လေအမှုပညာမှလည်းဟိုငွေကလည်းဖန်တီးနိုင်အောင်မှဒီဟာဆက်လုပ်လို့ရမှာဦးနော်။ဆိုတဲ့ခါကျတော့ဒါဟာတာကား train တုန်းကဟာတာကားတွေရိုက်တယ်။အခုကအိမ်တော်ကြီးက train ဖြစ်နေရလို့ကထင်တယ်။ဆိုတဲ့ခါကျတော့ဒါအိမ်တော်ကြီးကအလောင်ကားတွေရိုက်မှအိမ်တော်ကြီးကတော့မှဟို romance ကားထက်အလောင်ကားကပိုပေါက်တာနော်။အဲအလောင်ကားတွေရိုက်မှအဟိုဘယ်လိုကောင်းလဲငွေဝင်တယ်လို့ဖြစ်တာပေါ့နော်ဆိုတဲ့ခါကျတော့ဒါအခုကဒါ train ဖြစ်နေလို့ရိုက်တယ်လို့မသိရထင်တယ်လူတယောက်ဖောက်ပြင်ခြင်းမဖောက်ပြင်ခြင်းပေါ့နော်အဲဒီပြောမယ်ဆိုလို့ရှင်တော့မလင်မယားမသိအမြင်ဆိုလို့ရှင်တော့လင်မယားတယောက်နဲ့တယောက်ဟိုစိတ်ဝင်စားမှုရှိနေသေးတယ်ဆိုရင်ဖောက်ပြန်ဖို့မိနေမှာပဲဖောက်ပြန်ဖို့ဟိုဘယ်လိုကောင်းလဲအချိန်မပေးဘူးပေါ့နော်။မအချိန်ပေးစရာလည်းမလိုဘူး။ဘာဖြစ်လို့လဲဆိုတော့ကိုကလည်းယောက်ျားလေးကလည်းမိန်းကလေးကိုစိတ်ဝင်စားနေသေးတယ်။မိန်းကလေးကလည်းယောက်ျားလေးကိုစိတ်ဝင်စားနေသေးတယ်။ဒါဆိုရင်တော့တစ်ဖက်ကိုတိတ်ပြီးတော့စိတ်မရောက်ဘူးပေါ့။အဲစိတ်ဝင်စားနေအောင်လို့ကလည်းအချင်းချင်းနည်းနည်းဆွဲဆောင်နေအောင်မှာ။ဒါမျိုးလေးတွေကလည်းရှိသေးတယ်။အဲ့ကြတော့အချိန်ကြီးလည်းလိုတယ်။အဲစိတ်တွေထည့်ထားဖို့လည်းလိုတယ်။ဒါကြတော့ကိုကဘာမှမပေးဘဲနဲ့အဲပြောမယ်ဆိုအပေး give and take ကတော့ရှိတာပဲလင်မယားကြားမှလည်းရှိတာပဲမှာဆိုတဲ့ခါကျတော့သူယောက်ျားလုပ်သူကဘာကိုစိုက်တာလဲဘာကိုဘယ်လိုကောမလဲဘယ်လိုပုံစံတချို့ကျတော့လည်းအဲ့လိုအပြောင်းလဲလေးတွေစိုက်တာမျိုးတွေရှိရဲတချို့ကျတော့လည်းဘယ်လိုကောမလဲအသစ်ဆန်းတွေစိုက်တာမျိုးတွေရှိရဲဒါမျိုးတွေမတူဘူးပေါ့နော် main ကလေးတွေမှလည်းဘယ်လိုပုံစံစိုက်တာလဲဆိုတာမျိုးစုံရှိတယ်မှာဒါတွေကျတော့တို့ကြကလေးမွားကိစ္စတွေရောက်သွားမှာဆိုတော့အဲ့တော့မတူကြဘူးပေါ့နော်ဆိုတော့ဆိုလိုချင်တာကတော့ဟိုတယောက်ဟိုတယောက်နဲ့တယောက်စိတ်ဝင်စားမှုရှိနေသေးတယ်ဆိုရင်ဖောက်ပြန်ဖို့ကတော့နည်းနည်း chance နေတယ်ဒါပေမဲ့လို့ဟိုအခုခေတ်ကလည်းသိတဲ့အတိုင်းနည်းနည်းခက်ခဲကြတယ်ကြက်တဲကြတယ်ဆိုတော့ဟိုအသင်စားအနေထားကိုစိတ်ဝင်စားကြတဲ့အမျိုးသမီးလေးတွေအမျိုးသားလေးတွေကြတော့လေသွေးရိုးစန်းနာတွေရှိတာပေါ့အမျိုးသားကိုလည်းသွေးရိုးစန်းနာတွေရှိလိမ့်မယ်အမျိုးသမီးကိုလည်းသွေးရိုးစန်းနာတွေရှိတယ်ရှိတယ်။အမေသင်းကမိန်းကလေးဆိုတဲ့အခါကျတော့ဒါဒီအမျိုးသမီးဒါပြည့်စုံတယ်ကိုယ်တိုင်ဝင်ဝေရှာတယ်ရုပ်ရည်တစ်ခုရှိတယ်အသက်အရွယ်တစ်ခုရှိသေးတယ်သူတို့ဆန်းတဲ့ယောက်ျားလေးရှိတယ်အမျိုးသားမှလည်းရှိတာပဲမိသင်းတို့က Facebook အတူတူသုံးတဲ့အခါကျတော့သူ့အကောင့်လည်းတစ်ခါလေးဝင်ကြည့်ရတာမျိုးဆိုရင်ရှိကြတာပေါ့နော်ဆိုတဲ့အခါကျတော့တယောက်နဲ့တယောက်မေတ္တာရှိနေသေးတယ်တယောက်နဲ့တယောက်အပေးယူမျှနေသေးတယ်ဆိုလို့ရှိရင်ဘယ်ဘေးကနေဘလောက်ဆန်းဆန်းဒါအချိန်ဟိုမပေးနိုင်ဘူးပေါ့နော်အဲအဲ့လိုမျိုးတော့ဖြစ်လိမ့်မယ်လို့ထင်တယ်ဟာလေအပွတ်အမြင်သာဆုံးအကွင့်လည်းဆုံးပြောရင်ကိုရိအမေသင်းအမျိုးသားဆိုရင်အရင်တုန်းကလှရတယ်ဒါမေတ္တာရှိနေရင်ပြီးတာပဲလှစရာမလိုဘူးရတယ်ချစ်အေးစေးအဲ့အဲ့ဒါတွေကဝါနေလဲချစ်မှာပဲအဲပြောခဲ့ပြီမဲ့တကယ်တမ်းကျတော့လှတာကိုကြိုက်တယ်သူကအစားတော့ကတော့သူပြောတာဟုတ်ထင်တာကိုကသူကတော့အေးငါယောက်ျားကားရကိုချစ်တာပဲပေါ့နော်မလှလဲချစ်မှာပဲပေါ့အဲ့လိုထင်တာဒါပေမဲ့လို့လှအောင်နေပူချစ်တယ်အဲ့လိုမျိုးအဲမလားဟိုမသိပေါင်160လောက်ဖြစ်သွားတဲ့ကာလရှိတာကိုကလေးမွေးပြီးတော့မွေးကနီးတော့ကလည်းဒါဖိုက်နဲ့ဒါပေါင်ရင်တော်တော်များတယ်မွေးပြီးတော့လည်းမင်းချက်ချင်းကြီးမကြဘူးအဲဆိုတဲ့ခါကျတော့ကိုတော်တော်ကိုချယူရတာပေါ့နော်ဆိုတဲ့အချိန်မှာပြီးတော့အဲ့ချိန်မှာကိုဗစ်ကာလတွေဘာတွေဖြစ်တဲ့ခါကျတော့အလုံးတစ်ဖက်နဲ့ဘူဒီဘတ်တီနဲ့တအားဆုပ်ပြတ်နေအောင်နေခဲ့တဲ့အချိန်တွေရှိတယ်မိတိုင်းလည်းမရှိဘူးအဲအဲ့လိုချိန်ရုန်းကန်ရတဲ့ချိန်တွေပေါ့နော်မအဲ့ချိန်တွေတုန်းကလည်းအဲပြောမယ်ဆိုဗီဒီယိုကောပြောလို့ရှိရင်ဆုပ်ပြတ်ရတယ်ကိုကအဲ့လိုအခုချိန်အဲ့လို record လေးတွေပြန်ကြည့်တယ်ပုံလေးတွေပြန်ကြည့်လို့ရှိရင်ဟာငါတော်တော်ကိုအဲ့လိုနေပစ္စုပ်တွေကနေခဲ့တာပါလားပေါ့နော်အဲ့တုန်းကလည်းဟိုဘာမှတော့မဖြစ်ဘူးဒါပေမဲ့တော်သေးတယ်နော်ကာလတူကိုသာအကြာကြီးအဲ့လိုနေလို့ရှိရင်ကိုလည်းဒီချိန်ဒီလို relation ဟုတ်ချင်မှဟုတ်လိမ့်မယ်လို့မသိရထင်တယ်ဒါအမျိုးသားကိုအထင်သေးလို့ပြောတာတော့မဟုတ်ဘူးသူ့နေရာကနေကိုချင်းစာကြည့်တာပေါ့နော်အဲ
ဟိုပြောမယ်ဆိုသူမျိုးသားတွေကြတော့ကလေးမမမွေးရတာเนาะသူတို့လှုပ်ဆရာရှိတဲ့အလုပ်လေးပဲလှုပ်ပြီးသွားလို့ရှင်သူတို့ပုံမှန်ဘဝကိုဖြတ်သန်းနေရကိုရီမျိုးသမီးတွေကပြောမယ်ဆိုရင်ပို့ပြီးတော့ handle လုပ်ရတယ်ဘဝကိုဒါသမီးကိုရောအဲဒါစီးပွားရေးလုပ်တဲ့သူဆိုရင်လည်းအတူတူပဲလူမှုရေးเนาะဟိုဘက်မိဘဒီဘက်မိဘအများကြီးပဲပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အချိန်မှာပို့ပြီးတော့ဟိုအရွယ်ကြလဲမြန်မယ်ပေါ့เนาะဘာဖြစ်လို့ဆိုခေါင်းတွေများရတာ ਉਹ ဆိုတဲ့အချိန်မှာပို့ပြီးတော့ဆုတ်ဆုတ်ပြည့်ပြည့်ကိုကနေဖြစ်တယ်အဲ့လိုဖြစ်တဲ့အချိန်မှာဒါဒီတိုင်းကြီးကကိုနှစ်ရှည်လာများနေတယ်ဆိုလို့ရှိရင်သူ့ဘက်ကနေကိုစဉ်းစားကြည့်တာလေအဲ့လိုတအားစုပ်ပြတ်နေတဲ့အမျိုးသမီးကိုအပြင်တူတူသွားမယ်ဆိုလို့ရှိရင်ပုံပြက်ပန်းပြက်ကြီးနေဆိုလို့ရှိရင်ကိုလည်းဘယ်လိုခေါ်မလဲပထမတော့ခေါ်တော့ခေါ်သွားမှာပဲကိုမိန်းမကိုကိုသားကလေးတွေကိုမွေးပေးထားတဲ့မိန်းမအတူတူရုန်းကန်နေတဲ့မိန်းမဒါပေမဲ့လို့ဟိုလှတာပတ်တာလေးနဲ့မြင်လို့ရှိရင်အော်ငါမိန်းမကဒါဒီလိုလေးလှရင်ကောင်းမှာပဲဆိုတဲ့စိတ်ကတော့ဝင်မှာပဲဆိုတဲ့ခါကျတော့ဟိုလှနေပူကောင်းနေပေါ့ပြောမယ်ဆိုလို့ရှိရင်ဒီလိုမျိုးအရန်စိတ်ထားပြေဝတယ်အရန်ကိုဘယ်လိုခေါ်မလဲကောင်းမွန်တဲ့အဲစိတ်ကိုပိုင်ဆိုင်နေသူဆိုလို့ရှိရင်တော့ဘယ်လိုလှလှမလှလှဒါဟိုသူဟိုမလှပေမဲ့လည်းဖီးမလှရင်တောင်မှသူတွဲနေမှာပဲဟိုဟိုဆက်ကိစ္စမရှိတော့ဘူးဆိုရင်တောင်မှလည်းသူမကွဲဘူးတွဲနေမှာပဲဒါပေမဲ့လို့အဲ့လိုမျိုးမဟုတ်ဖဲနဲ့ဘေးကသူ့ရဲ့အဲမျိုးသမီးလေးကအလတာပတာတင့်တင့်တဲတဲလေးဟိုပွဲခေါ်သွားလို့ရှိရင်လည်းဩဒါဒါငါပစ္စည်းပေါ့အဲကျွားလို့ဟိုအဆင်ပြေနိုင်လောက်တဲ့အနေထားမျိုးလေးအဲ့လိုတတတရရဲ့အလေးဖြစ်နေတယ်ဆိုရင် तू ပို့ပြီးတော့ဘယ်လိုခေါ်မလဲ तू အတွက်လည်းခုံတက်တယ်အမျိုးသမီးအတွက်လည်းယုံကြည်မှုကိုရတယ်ပေါ့မင်းကအဲ့လိုမြင်တယ်ဆိုတဲ့ခါကျတော့ဒါမိန်းကလေးတွေလည်းကိုကိုကိုအချိန်ပေးဖို့မမေ့ကြပါနဲ့ကိုကိုကိုအလှလှအောင်လေးနေဖို့မမေ့ကြပါနဲ့အမျိုးသားလေးတွေကလည်းအဲ့လိုခုံတင့်တဲ့အမျိုးသမီးလေးဖြစ်ဖို့အတွက် support ပေးဖို့မမေ့ကြပါနဲ့လို့မင်းကပြောချင်တယ်ဟုတ်အဲစပန်ကအမစပန်နဲ့လည်းလမ်းလို့ရတယ်နော်အခုကိမှာစပန်နေရာလဲလန်းလန်းလေးနေလို့ရတယ်အခုဟုတ်တယ်ပူကပူတယ်တောင်တအားပူတယ်เนาะအဲ့လိုပူတဲ့ရာသီဥတုမှာနောက်ပြီးကြတော့ဒီလိုမီးရလဲမလားဆိုတဲ့အနေထားမှာနည်းနည်းပူကြတဲ့အခါမှာစပန်နေဝကြစပန်ခစ်အဲပြန်ဖြစ်နေတဲ့အခါမှာဒါစပန်နဲ့လဲတန်တရရက်လှလှပပအဲနေလို့ရတယ်ဒါပေမဲ့စပန်ဝစ်ပြီးတော့စပန်မှာဖာဖာကြီးနေတည်တယ်မလားအဲ့လိုမျိုးစပန်ကိုမလန်းမဆန်းမွင့်နေစပန်ဝင်ကြိုက်တယ်ဆိုလို့ရှိရင်စပန်ကိုလန်းလန်းလေးဝစ်အဲ့လိုလေးပေါ့เนาะဒါမှအခုဟိုအရင်ကြီးအမေကတ်တွေဖူးပိတ်ကတ်ကြီး on ပြီးတော့နေဖို့ဆိုလိုတာမဟုတ်ဘူးကိုနားလေးမှာဟိုဘယ်လိုကောင်းလဲတတခါလေးနဲ့ဆိုလဲတတခါရည်ကျဲလေးနဲ့စပန်လေးနဲ့အဲတသက်ရက်ကလေးကိုနားကတ်အနမ်းကျင်စရာလေးအဲဒီလိုလေးဖြစ်နေကောင်းမှာပေါ့နော်အဲအဲ့ဒါမှဒါဟိုအပြူကြီးဆိုရင်တော့ပြဿနာမရှိဘူးတယောက်တည်းတမားကဘလို့နေနေပြဿနာမရှိဘူးဒါပေမဲ့ဟို relation ရှိတဲ့သူဆိုလို့ရှိရင်တော့အမျိုးသားရှိတယ်ဆိုလို့ရှိရင်တော့အဲသူချွေးတန်တလုံးလုံးနဲ့အာသူနားကတ်လိုက်လို့ရှိရင်နန်းစော်စုပ်ပြတ်ပြီးတော့အဲ့မှာစီတဝင်းဝင်းနဲ့ဆိုလို့ရှိရင်ကိုနားကတ်ရင်မတတိသလိုမျိုးအဲအဲ့လိုမျိုးစဉ်းစားကြည့်ပေါ့နော်အဲအဲ့လိုမျိုးကိုကလည်းကိုနားကတ်လို့ရှိရင်မွမွေးကြိုင်ကြိုင်လန်းလန်းဆန်းဆန်းတက်တက်ရရကလေးဆိုလို့ရှိရင်အဲအဲ့လိုမျိုးဆိုရင်မှသူကလည်းကတ်ချင်မှာပေါ့အဲဆိုတဲ့ခါကျတော့ relation လေးကောင်းဖို့အတွက်ဆိုလို့ရှိရင်အဲဒါပို့ဟိုကိုကိုတိုင်ပြုပြင်နေဖို့လိုတယ်ပေါ့နောက်ပြီးတော့ဒါအိမ်ကောင်အတွက်ကိုအိမ်ကောင်ရေးပို့ပြီးတာရဖို့ဒါကိုတိုက်တွန်းတာပေါ့နော်အဲတယောက်တည်းဆိုလို့ရှိရင်လဲဒါဟိုတယောက်တည်းတောက်ပါတဲ့သူတွေပေါ့အဲဒါမျိုးတွေဆိုလို့ရှိရင်လဲလုပ်ငန်းဝင်မှာပဲဖြစ်ဖြစ်ကိုအိမ်ထဲမှာပဲဖြစ်ဖြစ်ကိုကတင်းတင်းတယ်တယ်ဖြစ်နေလို့ရှိရင်ဒီတင့်တယ်နေတဲ့ဟာနဲ့ရင်းကိုကိုပြန်ပြီးတော့ဘယ်လိုကောင်းလဲ confidence ရှိတာပေါ့နော်ကိုပြန်ပြီးတော့စိတ်ကြည်နူးတယ်စိတ်ဟိုဘယ်လိုကောင်းလဲလန်းဆန်းနေကိုလလန်းဆန်းဆန်းလေးနေထားမှာမဟုတ်လို့ရှိရင်မနေ့ကတည်းကနေပြီးတော့ဒီပုံစံအတိုင်းတိုင်းရေလည်းမချိုးဘူးတင်မှာအဲ့လိုလေးနေပြီးတော့နေလေလောက်တင်နေကြည့်ညင်သောသောနဲ့အဲ့ချင်နေသလိုလိုမလန်းဆန်းဘူးလူကိုစိတ်ကမော်တီဗေးရှင်းမဖြစ်နေဘူးဆိုတဲ့ခါကျဒါကိုအတွက်ကိုပဲကြည့်ကြည့်အောင်သူများအတွက်နဲ့မဟုတ်ဘူးကိုအတွက်ကိုပဲကြည့်ကြည့်အောင်အဲ့လိုမျိုးတတ်တတ်ရှင်းတတ်တတ်ရရမှုမှုကြိုက်ကြိုင်အဲ့လိုမျိုးလေးနေခြင်းကလန်းဆန်းမှုလည်းဖြစ်တယ်အဲ့ကြတော့မော်တီဗေးရှင်းလည်းရတယ်ပေါ့ဒါကြောင့်မလို့လှလှပပလေးနေဖို့ကတော့မင်းကတိုက်တွန်းချက်ပါတယ်ဟောမသိင်းဒီ Mrs. Universe ပြိုင်ပွဲကိုသွားပြိုင်ပြီးတဲ့အဲပြန်လာတဲ့ကမသိင်းကြီးရဲ့သွားပြိုင်တဲ့ရည်ရွယ်ချက်ကလည်းဒါအဲလူမှုအကျိုးပြုလုပ်ငန်းတွေလုပ်ချင်တယ်အမျိုးအဓိကကတော့အမျိုးသမီးခွန်အားပြုပေါ့နော်အမျိုးသမီးတွေကိုခွန်အားပေးတဲ့အလုပ်တွေကိုလုပ်ချင်တယ်အဲဒီ project ကလည်း Women Empowerment ကိုလုပ်ခဲ့တယ်ပေါ့ဆိုတဲ့အခါကျတော့ပြန်လာတော့ခါကျတော့လည်းမသိင်းစဉ်းစားမိတယ်ဩငါဘာဒီတိုက်တဲ့နဲ့ဟိုဒီတိုက်တဲ့ဟိုအကြောင်းပြုတ်ပြီးတော့အရင်ပြုတ်ပြီးတော့ငါဘာကြီးလုံးလို့ရမလဲလို့တွေးတဲ့အချိန်မှာအတင်းဒီဘတ်ဒီ Confidence Smart Academy ဆိုတဲ့သင်တန်းလေးကိုမသိအဲ့အကြောင်းဟိုဖွင့်ပြတယ်
miss အိမ်မြတ်ချင်နေပေါ့နော်အခု miss universe မော်လမြိုင်ကိုစားပြုအနေနဲ့ miss universe ပွဲကိုဝင်ပြိုင်နေတဲ့ညီမလေးနဲ့လက်တွဲပြီးတော့မင်းတို့ confidence and smart academy ဆိုတဲ့သင်တန်းလေးကိုဖွင့်ပြတယ်personal grooming နေ personality development ပေါ့နော်ဒါမျိုးလေးကိုသင်ကြားပေးတယ်တယောက်ချင်းအမျိုးအဓိကလှရေးပါရေးကိုလည်းသင်တာဖြစ်တယ်လို့ကိုယ့်ရဲ့ဒီ personality ကြီးပို့ပြီးတော့ဟိုကောင်းမွန်လာအောင်ပေါ့နော်ဘလို့တင့်တင့်တယ်တယ်နေတတ်အောင်နော်ပြီးတော့ဟို smart တကြဘလို့နေထိုင်ရမယ်နောက်ပြီးတော့ကိုယ့်ကိုယ်ကိုယုံကြည်မှုရှိအောင်ဘလို့နေထိုင်ရမယ်နောက်ပြီးတော့လူတွေနှိအားကိုးခြင်းစရာယုံကြည်ခြင်းစရာအသွင်တံဖြစ်အောင်ပေါ့နော်ဒါကတော့အပြင်ပိုင်းပေါ့အပြင်ပိုင်းပုံစံဘလို့မျိုးဟိုအားကိုးခြင်းစရာယုံကြည်ခြင်းစရာလူတယောက်ဖြစ်အောင်ဘလို့နေထိုင်ရမယ်ဆိုတာလေးတွေကိုမသိင်းလို့သင်ကြားပေးတာလည်းရှိတယ်နောက်ပြီးတော့အပြင်ပိုင်းရောနောက်ပြီးတော့အတွင်းပိုင်းရောဒီအပြင်ပိုင်းကယုံကြည်တဲ့မျက်လုံးတစုံဖြစ်ဖို့အတွက်ကစိတ်ခွန်အားဒါစိတ်ကလည်းကောင်းမွန်တဲ့ develop ဖြစ်နေတဲ့စိတ်မျိုးဖြစ်ဖို့လိုတယ်ဆိုတဲ့အခါကျတော့မင်းတို့စိတ်အတွင်းပိုင်းရောအပြင်ပိုင်းရောပေါ့နော်ဒါမင်းတို့ဟိုတင် जा ပေးတယ်ဒါ personality development ဘိုင်းပေါ့နော်ဒါတွေဒါမင်းတို့လုပ်ပေးတယ်နောက်ပြီးတော့အမျိုးသမီးတွေမင်းတို့တင်နေနေကြတော့အမျိုးသမီးတွေလာများတယ်ဆိုတဲ့အခါကျတော့အမျိုးသမီးတွေမှလည်းများစွာသော emotion တွေရှိတယ်များစွာသော problem တွေရှိတာပေါ့နော်ဆိုတဲ့ခါကျတော့အချက်ကြီးဘလို့ပဲညာဆိုပြီးတော့အပြူလေးတွေကလည်းအပြူလေးတွေလျောက်သူတို့ရဲ့ဘယ်လိုခေါ်မလဲပြဿနာလေးတွေကိုတိုင်ပင်ညာရဲဆွေးနွေးကြရဲဆိုလို့ရှိရင်ဒါစိတ်ခွန်အားပေးတာမျိုးလေးတွေ mental support နောက်ပြီးတော့ကိုယ့်ရဲ့ဟိုကိုလုတ်ပေးနိုင်တဲ့ဒါ support ပေါ့နော်ဒါဒီတင်တန်းနဲ့ပြောမယ်ဆိုရင်တော့ဒီတင်တန်းကနေပြီးတော့ဟိုစင်ပွားပြီးတော့မင်းတို့အမျိုးသမီးခွန်အားပြုပေါ့နော်အမျိုးသမီးကောင်းကျိုးပြုအကျိုးပြုလုပ်ငန်းလေးတွေမင်းတို့ဆက်ပြီးတော့ပရဟိတအားဖြင့်လည်းလုပ်နေတယ်ဒါနောက်ပြီးတော့အဖွဲ့အစည်းတွေရှိတယ်မင်းတို့ဒီအဖွဲ့အစည်း public အဖွဲ့အစည်းတွေရောပေါ့နော်ဒါမျိုးတွေနဲ့လည်းလက်တွဲပြီးတော့မင်းတို့ဒါမျိုးသမီးခွန်အားပြုပေါ့အလုပ်ငန်းတွေကိုလုပ်နေပါတယ်ဒီတင်နန်းနဲ့အကျိုးအကြောင်းပြုပြီးတော့ပေါ့နော်ဟုတ်ကဲ့ပါရှင့်